ေသင်ရှင်းတော်မူ၍မကောင်းမှုတရားတို့ကိုစိတ်ဝဲရနိုင်ပြီပြုရမမှုကြာရမမှုစိတ်တော်ကပြီအန္တရာမမှုတဲ့ဖြင့်မြမနဲ့လူတော်မှန်သူတို့၏ဘုရားအထုကိုခံယူတော်မူတိုက်ပါပိဋ္ဌတော်အမတ္တဗုဒ္ဓတ္တပစ္စံလေးပါးမြတ်တရားနှင့်အလုံးစုံသောတရားတော်မြတ်တို့ကိုတရားမကူတရားမူဉာဏ်မြတ်ဖြင့်ကိုယ်တော်၌တည်းအထင်းသည်တိမြင်တော်မူနိုင်မှဝိထသောအတ္တဘဂဝါတုထုဘုံတော်အနန္တယေနောအနန္တသကုရောအနန္တဟုနေပြေဆုံးတော်မူသောမြတ်စွာဘုရားဓမ္မယုတိမြေနုမယုကျွေရှင်ကိုယ်ရှင်သည်အတုဘဝေဘုဓမ္မကတိလံသမမတိယာမိသမာတိယာမိအရှင်ဖေယအရှင်ဖေယဘေယတိဘိရောတိဘေယတိရောတိဘေယတယတံဃယတယတံဃယရဏမြတ်သုံးပါးကိုယရဏမြတ်သုံးပါးကိုစင်ရခင်ပြစင်ရခင်ပြသံတရာအောင်သောသောတတ်သောသောသောတတ်သောဘုဝေယဟု၍ဘုဝေယဟု၍အတ္တေသောအတ္တေသောမိဝေစိကမိဝေစိကတိမပါရိဖယံပါရိဖယံရှင်ပြဝ၍ပြဝ၍နှလုံးစိတ်ဝံနှလုံးစိတ်ဝံဤကြံကြပါစေဤရမေပုံညာဤရမေပုံညာအတ္တဝခယံမဟာဟောတုသိဓမ္မေတိလံနိဗ္ဗာနတ္တပိစေယောဟောတုအပမတိနတ္တပတိထခန္ဓာမေတ္တာလို့ပြောင်းတယ်နော်ဒီလေးအောက်ချာသားညဒုနာယေပြမလေးကိုပြောင်းတယ်ညနော်အတ္တလို့ထိုင်ညပါအောက်ချတာညောင်းပါလေနော်အောက်ချတာနော်ဒူနဲ့ဒီမလေးခွေထိုင်နော်အာပမာကတ္တရလိုက်ဆူလိုက်ကြနော်တွေးအံဖြစ်လွယ်တွေးအံဖြစ်လွယ်ရောင်းဝယ်ရှုံညင်းရောင်းဝယ်ရှုံညင်းဆွေရင်အင်္ဂါဒူနာကုထာဒူနာကုထာယူရဖောက်ပြန်ယူရဖောက်ပြန်မြင်းတန်တင့်ခမ်းမြင်းတန်တင့်ခမ်းတန်တန်ဆွဆွဲဧဝေတာခြင်းဖြင့်ခြင်းစည်းစိမ်ဤအမိလာဤအကြီးဆုံးတို့မကြဘူးလားမကြပါဘူးခင်ဗျာဒါမှမဟုတ်ရှင်မြတ်ကြီးဟာတဲ့ခိုးသား900ရိုက်လို့အဲ့ဒီဘယ်ပြိဋ္ဌာန်ဆန်းရတာကြားဘူးတယ်မလားမကြပါဘူးခင်ဗျာဖြစ်ပုံကတဲ့ရသဂျောမှာရှင်မြတ်နေတဲ့တောင်ကြီးရှိတယ်တဲ့နော်အဲ့ဒါမှတပားနဲ့တင်းသုံးတဲ့အချိန်တဲ့ဆန့်ကျင်မဲ့ဝါဒရှိတဲ့အယူဝါဒရှိတဲ့ခိုင်းကနာကြီးကရှင်မောကလရှင်မြတ်ကြီးကတကူကြီးတော့နိုင်ပြီးတော့မှအားတော့မှနောက်ဆုံးပြီးအပိဓာတောင်းဆိုရဲဒီအဖွင့်ကြီးဖိုင်းကြီးညမရှိမှပေါင်းတော်မယ်မရှိမှဟုတ်ပါပါဘုရားအဲတကယ်လဲသူမှမိုးစိကံများတော့လောက်ကြံဖို့တဲ့အမင်းနဲ့ဖေကိုတတ်ဖို့လို့ရည်ရွယ်ပြီးတော့အလဲနဲ့တော့ညာခေါ်သွားတယ်တားလိုက်ချစ်တော့လိုက်တာပေါ့တော်လည်းမရောက်ခင်မှာဒီညာတမျက်သူပေါ်တဲ့လို့လည်းတီးပြထားသေးတဲ့။နောက်လူသူပြတ်တဲ့ညာကြတာအတတော်သားမိလောင်နာထဝရင်မှာအပူတိုင်းကြီးပြည်နာပြောတာနော်တကယ်လောင်နာအမှန်လို့မှတ်ထားပါ။အဲ့မှာဖခင်မြင်တော့ငြိမ်သွားကြတယ်။တရားပြေးကြကြတော့ကြအေးစီစီရှိတော့ဖခင်ရှင်ကတည်ရတဲ့ရှင်သာသူအရာစကားနဲ့ပြောရင်တော့ငါပြန်မလာရင်ဘာဖြစ်တာလဲပေါ့။အပြန်ပြေးတဲ့စကားရင်လူရင်းကမနာပါဘူးလေ
แต่พวกเราปงพวกมาปงนี้ปวดอาทิตย์ฮะไล่หนีปีละแต่เมียมาไหมนะเออพี่อ่ะก็รู้มีนี่อะไรเนาะแต่มันน่าแบบพี่อ่ะเนี่ยอธิการพิเรกันมิขีแบบพี่อ่ะต้องมันยาแต่แบบยาเนี่ยไอ้ปุกหักเว้ยเนี่ยทุกคู่ตัวประวัติตรงนั้นไอ้มาพยายามแพ้พี่ละมั้งพอบอกด้วยอ๋อทุเรียนขาดระยะกูทุเรียนดูเรียนไม่ได้ยาวเชียงยาวไม่เพียงแต่ดินเชียงดาวมองมาหนีเลยไม่ได้ยาวชิ่งกูมีชิ่งพอบอกนะเพียงแต่เราเพียงแต่เราเป็นน้าเหลี่ยนเดียนเนี่ยทำไรสูญเนาะอีหลอกันก็พิจารณาปงแต่เนี่ยสิ่งใดไม่ใช่ดูได้อย่างเดียวได้ไหมสิ่งใดใจเนาะของใดได้ปะกูเราไม่ใจเนาะมาเข้ามีโอ้ยนะเปลี่ยนเรียนนี่เดี๋ยวอู้ตัวพ่อจะเข้าเนี่ยเข้าเนี่ยพอไปเนี่ยเนี่ยขาดใจสิ่งใดไม่ใจอันนี้เปล่าอย่างเงี้ยสุดหรอผู้ดูสิตลอดสู้เลยเนาะไอ้แต่กูมาปาสิเนี่ยพอท้องบอกละนั่นเลยพี่เนาะไม่มีอะไรเลยกูและเตี้ยเปลี่ยนแต่นี้เนี่ยพี่อาชีพของเราเมียจีเตี้ยงูหัวจ้าอยากกูเลยเปลี่ยนจ้ากูแล้วพอเลิกจ้าเปลี่ยนเลยสุดหรอเปลี่ยนเนี่ยบางวันสร้างรูปเป็นอะไรดีมวยการจากเกลือนี่ได้ยังอยากได้ดีเด็ดเด็ดนี่ได้ไม่ชิมเปียดหายาละเอามาเนี่ยก็มาลูกจ้าจ้าเนี่ยดอกเวรีไม่ชิมละชุกแค่ว่าเราขอได้เนาะไอ้หนุ่มยังน้อยมาเฮ้ยเจ็ดเดือนพอมาลาวละแม่แต่ดูเดียวยังแม่แต่มาเก้าพี่โอ้ยมาน้อยมาโม่พี่ต้องจะลงตัวเนี่ยเท่าไหร่โม่ได้หวังมาละเฮ้ยเก้าย้อนมีอะไรเป็นเรื่องที่เช็ดละละโอ้ยละแต่อะไรที่ทายาอะไรแบบนั้นสิ่งที่ว่าสังเกตที่เดียวเท่าไปมาเก่าในสู้ไปดูไทยโดยพี่เนี่ยที่มีอะไรเวลาไม่ที่จะนอนสามีก็เลยหลังกระดาวนักการเนี่ยไม่เอาเชื่อลงรู้สามีกระดาวพยานนักการพี่เนี่ยพี่เนี่ยไม่ได้ดูรายชื่อได้ไหมแต่ทุกสามีก็เลยต้องมีวิจัยนักการนักการทุกการพี่รอเลี้ยวันตามันอยู่นะผู้ปีนี้พี่ได้ด่าสุดสามย่างก็ได้มีญาติได้ด่าการนักการย่อตัวพี่เนาะตีได้ขาดเป็นแม่กันซะเลยตีงานนี้จะเราดูว่าผู้ลองตีได้ยากเราเนาะเพราะว่าอันนี้เล็กอุ้มตัวเราปะอักตัวเล็กอุ้มมีตัวเราปะอุ้มตัวนี้น่าสนใจเนี่ยเนาะไอ้มาเนี่ยพิจารณาไม่ง่ายมีอะไรกูมองลงลงมาเก้าปีว่าใส่ปอลาเราเอางั้นการทำเป็นปฏิการลูกตาตัวตัวชี้แจงตัวขยันมากูว่าช่วยจีนเราหรือน้าเลยมาถ้าปล่อยละก็มาก้องเยอะเลยปุ๊กกูฮะมาถ่ายตนาเสียปุ๊กกูรู้ตั้มชีรุติยามาเขาบอกนะนั่นแหละล่ะปุ๊กแต่งไงเปลี่ยนไปเลยปุ๊กกูเนี่ยโลโลอะไรไหนไหนบ้างเนี่ยน่าเดียนะกูไม่จินได้เสียก็เดี๋ยวเดียไหนเนี่ยเทศนาจีไรงี้ไงมีว่านามเนี่ยโลโลอะไรปุ๊กแต่งไงเนี่ยอุสุชินชิเมใช่ไหมอุสุชินชิเมไอ้อุสุจิปงพอมีดอกกุยเนี่ยขันธ์งานในนั่นละท้อได้เพียงโดนมาแล้วย่าชาดิขณะนี้พอที่แหละไม่ได้เลยบุกุพอที่แหละแต่ที่ว่าไม่ใช่แทบปูไอ้มาเนี่ยได้การลิ้นแต่เราเพียงพอพี่เนี่ยอเมวดูใช่ไหมแต่แต่ไม่แต่อเมียงสุดมุกนะดูพิจารณาเนี่ยพิจารณามาแล้วเฮ้ยเนี่ยมันต้องมาแล้วว่าห้ามมาตัวอุ้งละอเมียงอเมียงแต่ไม่แต่ปูดาวอ่องอกดอกไงแต่แต่เนี่ยซะมีบาดยาเลยดิถ้าเกิดเนาะแต่เนี่ยซะไม่ได้จ๋าพระบุญญามาเนี่ยผิดๆคิดว่าเจตุไปเลยนั่นแหละมะล่ะอาสาที่พญาปะมาแล้วตีละชื่อในปุคคลสิอาสาติงันนะอะมาริธรรมชื่อกระเดะเตบาแล้วมั้ยปะสะกะออกเลยเส้นเลยโยนครปะสะกะอู้ด้วยอันพัดตาแท้ไม่ได้เตมีอ่ะอันตรายไปเสี่ยวอยู่แล้วตีโตตีซาชาเลยเดี๋ยวซีบ้านนี้ไล่ตัวท่านเสียบ้านมาปั๊บนะอนาเด้งเนี่ยล่ะอะซะยาตัวนี้เนี่ยเซเกเนี่ยปัดไปในกริยาไอ้อนาเด้งเนี่ยเนี่ยชาบ้าหลุดหลุดชุ้งเนี่ยเปียมีย้อมวันละกุ้งชุ้งก้าละกุ้งชุ้งด้วยดิตะโพนี่เนี่ยปุ๊ดเนี่ยตีเนป้อง20ตาทุ่งเนี่ยขณะเองอย่าจับยอมว่าพี่เตยขามาเลยยะหันมันได้ไม่ปุ๊บไม่ปุ๊บพูดปัดท่าแต่เดี๋ยวยะนันเจ้ามาดูยะไหลตาช่วยดีชาวพญาก็ชื่อแก่ปูเลยพระมหาชาวพญาชื่อมีน้องอยู่ตัดดีปะว่าเลย
ကျွန်တော်မူကညီမဒီမိကိုအကုန်ခေါ်တယ်။တောတုံးသာသာယုတ်လိုက်ကိုသုံးလာထားကြတယ်။အဲ့တော့ငါလောက်ပါတဲ့ဒီလိုရှိရင်သုံးလာအတွင်းမှာဆေးပေါ့လား။နားလည်တယ်နော်။ဒီတွေးတာအရေးမကြီးဘူးလား။ဌာပနာလိုပဲကဲကိုယ့်ကိုပြန်စစ်ကြဖွင့်ပေးမယ်ကဲ။နေရာခုချိန်ထိဘာလို့ဌာပနာထားလဲ။ရုပ်ရှင်နေရောခိန်းနေရောဇက်ပွဲနေရောအတင်းနေရောများမနေဘူးလား။အစားစီပုံမထင်ပါဘယ်သူကြီးမလဲတော့ပေါ့လေညလဲပါလေနော်အကမင်းကဆရာဖျားကြီးတော့ဘိုးတော်ထေရှားသေးတယ်ပြိကသူမှုထုံထားတာထဲ့ထားတာဟုတ်ရဲ့စီရမြင်သာကြမနမဟုတ်နှလုံးသွင်းတော့ဖာဖျားစကားတော့ဘူးတဲ့အသက်နဲ့ပူဇော်မယ်ဆိုပြီးဒိဋ္ဌံထားပြီးတော့ရွတ်တာ50နှစ်နေကြတော့အခုနေရွာထဲကသူသူဒီမင်းကရွာထဲကဆင်းရဲကြတာဟုတ်အဲဆုံးလာပြန်လို့ရှိရင်နေဦးနေဦးတပြည့်ရမရှိတော့ပြန်ခဏနေပါဦးဘယ်နေ့ပြန်သွားကြရှိတယ်ကြည့်တော့အဲသွားရနေမှာရေအဲ9မိနစ်15မိနစ်ဝင်ပေးမယ်လို့အဲပြန်မှန်းခံတာဆိုတော့အကြလဲကြောင်ငဝေးပြန်မှန်းနေပြီးတော့ငပလီပို့ထားဆိုရမိမ့်နေပို့ထားနားခိုင်းတာအောင်နေဝေးငပလီကျေးဇူးကိုဖော်ပြပါခဲ့ရေစိနေရှားကြည့်ပါဦးတည်လားတွေ့လားအဲ့ဒါကျေးဇူးမတည်တဲ့ပုံစံတွေပေါ့။ဘာမှမလွယ်တာဖုန်းလည်းပဲစစ်စစ်တိုက်တိုင်းဖြစ်နေတော့အံ့ဩသွားတယ်နော်။အဲ့သူများကိုပြန်ဟောမယ်ဆိုတော့မတည်ပဲဟောလို့ပဲရမှာလေ။ရမ်းဟောလို့မဖြစ်ဘူးလေ။ဘုရားတော့ဝဲရပြီးသားတိဗ္ဗံဓမ္မဆိုတော့အင်မာတူကဘယ်လိုခေါ်လဲဆိုတော့အာကြည့်သောမိယာအထအပတ်အာကြည့်သောမိယာအထအပတ်မှာအဲ့တော့ထူးခြားတဲ့အချက်၄ချက်ဘုရားပြထားတာရှိတယ်။အဲ့ဒါဆိုညကစားအောင်နော်ဒီတရားဝဲကျင့်ပါတာကြည့်တရားတော်ဝဲလုံးမှာရှိတဲ့တရားနာပိဋကအများကြီးကမွေးတော့တဏှာဒီနာမွေးခဲ့တာဟုတ်ရဲ့လားမှန်ပါဗျာဒါတော့တဏှာဒီမနေသာဘူးလားမှန်ပါဗျာဒီမလားမပေါင်းညာဘူးလားမှန်ပါဗျာပေါင်းတော့အားလုံးနားကိုကြားအောင်ဘုန်းကြီးကပြောနေနေဟုတ်ရဲ့လားမှန်ပါဗျာရတဲ့စကားတစ်လုံးတစ်လုံးကဘုရားဩဒါခေါ်တာပါလားတစ်လုံးတစ်လုံးမရဘူးလားမှန်ပါဗျာအဲ့ဘုရားစကားတစ်လုံးတစ်လုံးဟာတလုံးတလုံးတွေ့ရရောက်သွားတာဟုတ်။အဲတလုံးတလုံးရင်းနေရောက်တဲ့ရောက်တဲ့ဟာတရားတစ်ပွဲတစ်ပွဲအောင်မြင်တယ်လို့ခေါ်တာ။ဟုတ်ပေါ့လား။အလုံးနဲ့အလုံးနဲ့ဟာတရားတစ်ပွဲတစ်ပွဲလို့ပတ်ပြီးတော့ဟုတ်ပေါ့လား။အဲ့ဒါအကျိုးတရားလို့ခေါ်တယ်လို့ခေါ်လဲ။ဒီစက်ကအထောက်ပံ့ကျေးဇူး။ဖခင်ရယာဒီနတ်တော်ကိုထွေးပိုက်တဲ့တစ်ချက်ဒီတဲ့။အထောက်ပံ့ပေးလို့မယ်။အဝေးလုံးအာရုံသာနားလျာခတ်သွားပြီနော်။ပဋ္ဌာန်းချက်မှကြီးကနတ်တိပင်စရောစပါမနေဘူးလား။ကြည့်တော့မရှိဘူးကျေစုပြပခဲ့တယ်။မနက်အောင်စရာကောင်းတဲ့စကားနော်။တရားတွေ့တော့ဟုတ်နေတယ်၊ခင်ပြီးကြည့်မနော်။မွေးကစားအရင်မှာမိဘနှစ်ပါးကိုအနည်းနဲ့မပေးဘူး။လူလည်းမတိုက်ဘူးဒီပြစ်ထားလိုက်မယ်။ဖြားလို့ချင်းခိုင်းလို့ပဲဒီဒီစာလူနှုတ်စာလူကိုလို့ဒီဒီပြစ်ထားလိုက်မယ်။နေလို့ရှိရပဲပြစ်ထားမယ်။အဲ့တော့ခဏလေးလည်းကြာရင်လေအောင်ပန်းတည်တဲ့တည်းဆွမ်းအားသွားတဲ့စကားပြောတော့ကြတဲ့တည်းတိုင်မြင်တော့ကြောင့်မိပါလေကရွရွလေးခံရတော့ပေါ့လေအဖျားနာကြည့်ရင်လည်းဒီကေထိခိုက်မှာမလို့ဖျားပြန်ချက်ချင်းပဲရှိုံပြီးကြရေခဲအောင်လည်းမလုပ်အောင်လားဒီခါမျက်စီရလည်းကလေးလက်သေးလေးနဲ့ထိရင်ချက်ကုတ်တာကိုမကုတ်အောင်လို့လက်သေးလေးလေးဆွပေးရတယ်မလုပ်အောင်လားအဲ့ချက်တည်းနဲ့ပဲကျူးဆက်လို့ကုန်မှမလားသောပေါ်ရနဒီကနုဆိုတာလည်းပဲနားထောင်ကောင်းသုံးတာပါတဲ့ကလေးကိုကြည့်ပြီးဒီစင်းကြီးချစ်တော်မှလွေးရဖြူပါတာတဲ့ဖုံးတူမာလေးကိုလေးမလို့ကလေးမလို့ရင်မရလဲဆိုစိတ်ညက်တော့ကလေးလည်းလက်မကြည့်တော့နုကမထွက်ဘူးကလေးလေးသူ့ရင်ကနေထဲလိုက်တယ်မကြည့်ရင်လွေးရပန်းထွက်လာမေတ္တာကြောင့်ဒါကအီလေးခုံးပေးတယ်လောက်ခဲ့ရလားအဲ့ဒါရဲ့သူကြည့်တဲ့အခါမိကုံညတာဟုတ်ဒီလိုများမနေဘူးလားအမေဘောအဖေဘောဤပါချရှိပေါ့ချက်တဲ့အခြေဟာရေးလို့ရပါမလားပြန်တွေးပါတွေးလေဒီကြီးစုများလေဒီချစ်ပြာကောင်းနေတယ်နော်မနေ့ဒုက္ခခံပြီးကြည့်အောင်ပွေးလာခဲ့ရတာဒီဟုတ်ရဲ့လားတန်လည်းကြရဲ့လားအချစ်တာဘောနော်ပြီးတော့အရင်တောင်မှကဲအသက်ကြီးတဲ့ခံကမှန်တာဖြစ်ကပြန်မွေးလို့ဥထုနဲ့ပွဲရာကောင်းပြီးတည်ကြီးကိုညပြီနော်အမေဦးအဖေဦးတို့ကြည့်တဲ့အခါမှာအရင်ကတည်းက
ယူငံပတ်ပြီးလုပ်တဲ့ခဲ့တဲ့ပုံလေးဒီအီကုန်းပေးတာလေးဒီထိမခုနာလေးဒီပြန်ပေါ်လာလို့မြေကြည့်မယ်မျက်နှာမြင်အဲ့ပြန်ပေါ်ရလားမပေါ်တာများမနေဘူးလားသူကြည့်ကကန်နေပေါ့ဒါကြောင့်မလို့မိဘကိုပြန်ပြီးပြောရတာပေါ့ဟုတ်ပေါ့လားအမေတို့ကလည်းအဖေတို့ကလည်းနဲ့မိဘအထင်သေးစိတ်တည်းနဲ့ကြည့်တဲ့မျိုးလုံးကလည်းမလေးမစားဆိုတော့အခြေအနေကောင်းလားအဲ့ကျူးတာပေါ်နေမယ်ဆိုရင်တော့မိဘကိုပဲမကောင်းပြောရပါမယ်နော်။ကျင့်တဲ့စိတ်နဲ့ဉာဏ်နဲ့ပဲပြောရမှာလေ။ဟောပေါ်ရလား။ရလိုက်ပြီနော်။ဥမာတာပေါ်ပြီလား။ပေါ်ပါပြီ။ရလိုက်ပြီနော်။အမြအစအမျိုးလုံးတော့ဒေါသနဲ့ပြည့်ပြည့်စိတ်ပြောလိုက်မှတ်ထားပါအဲ့လိုကလေးမျိုးကြီး။တန်းလို့ကြီးလို့လက်လေလုပ်ကြည့်တကယ်ချမ်းသာလားရှိတယ်သူခိုင်းနေတာ။ဒါအမေရှိသေးတော့အမတ်တမဲအမေကိုသူတို့ကအချစ်တတ်ကြဘူးလေ။ကျင့်တဲ့စိတ်မရှိကြဘူးအန္တညာဆိုရင်လို့ဒီအိမ်လေးကိုရစ်ဆွတ်ထားအဟောင်းလေးပေါ့နော်မိရှိတော့တုတ်ပြီလို့ပုံမှန်ထိုင်ရင်းပြီးတော့နဖူးနဲ့ရှင်ဝန်ဒီရိုးတူတူကတော့ရတော့နေစမှာပါတွေ့ရမလဲဆိုတော့ယူရင်ပိုက်ပြီးနှုတ်တက်ခဲ့တဲ့ပုံလေးဒီအီကုံမေတာဒီမဲ့ခုနကရှောက်တွေ့ရတယ်ဒါတွေ့ရမှအမျိုးတကယ်ကျင့်တဲ့စိတ်ဝင်လာမှာအဲ့ချိန်မှာသွားသုံးလိုက်တော့ဖယ်ကောင်းတော့မလဲဝါစီကြောပြီးတော့ပြင်းပြင်းထန်တာကိုယ်လည်းလုံလို့မလိုက်တော့ခေါပေါက်တယ်လုတ်ကြည့်တော့အမေပြမန်းတာတွေ့ပြီဒါဖုံးစင်တဲ့တာပြန်လည်းမလုံမယ်အမေမလုံနဲ့တကယ်ချစ်တတ်တာကိုဒီပိတားချစ်တတ်တာအချိန်များတော့အဆရည်နည်းမလားများမလားလူသွားရအိပ်ပါသူလိုပဲလေတက်ပြောင်းသွားတာနော်အဲ6လလောက်ပြီတော့ရောက်လာတယ်တန်းဘာဖြစ်ကုန်လဲမသိဘူးလေအံ့ဩလို့တဲ့ဒီအလုပ်ပိုင်ရှင်လည်းဘုန်းကြီးကမှန်လာတာကျေလို့ရှင်ပြလို့မိဘသူ့ရဲ့ကိုသူကကြွေးတာစားလောက်တာတတ်လမ်းကသူသူ့ချလို့ပြေးတာလို့မှတ်ရတယ်ကျေလို့ရှင်ဒီကံဟောင်းကံတိမတိပြန်ရင်လည်းပဲတဲ့မျက်စိလည်းတတ်ပါတယ်အလေးညာဘုန်းကိုလာမင်းမှုတယ်ဘုန်းဖေရတဲ့အဲကြက်တန်ရင်ကောင်းမလားဖေရလို့လာမင်းတယ်ဘုန်းကိုလာမင်းတာညာနဲ့မကြက်တန်တဲ့အဖွဲ့ကြီးကအခုတော့3900ချီပေါက်လို့လေသူကပြင်းစိတ်တဲ့ကလေးမပေါက်တော့ကြက်တယ်လို့ပေါက်တယ်ထင်တာကိုနေတာကမြစ်တေရမှာတော်တော်ကုသကပြစ်စုပန်ကခံထားတာအေးလိုက်ခံထားတော့ဝင်လို့မရဘူးလေတဲ့တော့ပေါ့လားတော့တန်းပြင်းပြင်းထန်ထန်မြစ်တေရမှာနော်တဲ့ဒါပေမဲ့နောက်ဆုံးပဲအရှင်ပြင်းနဲ့ဆောင်းလိုက်တော့ချီပြားတော့ထိပါတယ်ဆဲလေးတွေတည်တော့တည်တယ်အခုမတည်ဘူးပေါ့မြစ်လွတ်သွားပြီတော့ထန်ချမ်းသာတော့မယ်သူကတော့ဆိုတော့များကတွေ့တဲ့ကြာကျိုးပေးခြင်းပဲတိမမျိုးသားမျိုးတတိဖြစ်ရမှာလေလာလာအေးလေအမိတ်လာလာတယ်နော်ဒီမှာအခန်းတက်ကလက်မမခံတာမိုးရတောက်စားတယ်မိမပြန်ဆဲဗျာမလာဆိုတော့ကဲအပူလိုက်စီတော့ဓာတ်မတူဘူးလို့ရပါမလားတော့ပါရဲ့လားနောက်ဆုံးမြေအရှင်ပြင်းဆောက်လိုက်တော့တထုတ်တော့ရလိုက်တယ်ကိုယ်တော့ထမ်းမလာတော့ဘူးတဲ့အဲ့တော့တောက်ဟာစားဟာဗျာမလာဗျာလည်းမရှိဘူးဘရတော့ရတော့ကျုပ်ရှင်ကြီးကြည့်ဘရမရနေအင်းနဲ့မလှဘူးအင်္ဂါမစုံဘူးတဲ့သူကအင်္ဂါစုံလာတာများတာဟုတ်အနတ်တရတေးမှာကြူတိမဟုတ်လဲတေးမှာကြူတိဥတော်အရှိန်နဲ့နတ်သားဖြစ်တော့ဆွဲအားများတယ်လားပြိမှန်နေအောင်တော့ပြီးတော့အခုအစင်းနဲ့ပဲလေအနေသမီးပါဟုတ်သမင်းခုပေးတယ်အဝှျော်ပေးတယ်ပြုစုပြီးပြောလို့ရှိရင်အစင်းတဲ့မိဘကပြောလို့ပေးသောချကိုကျန်တဲ့စိတ်တိုင်းညာဘွားနဲ့ဖြစ်တော့ဖျားဖြစ်မသွားဘူးလားအနေနဲ့ချစ်ကြတာပေါ့တော့ပေါ့လားသူ့မျက်နှာနဲ့အခုချစ်ကြတာအဲ့ဒါအထက်မှာပြောင်းလဲဝင်လေးပြောမှပူသွားပေါ့မယ်တွင်းနေရင်းနဲ့အထက်မှာတက်တည်တကယ်ပြောင်းတာရှိကိုရှိတယ်ဘုရားကတော့ရေသားမြစ်လို့မှာပေးတယ်ရေသားမြစ်ကဆုတဲ့ရေအညွန်ပြားဒီဆက်တွင်နေတယ်ဒါကတော့ဘုရားဗုဒ္ဓနီယုကဗေဒနဲ့ပွဲရထားတော့ဘုရားအမတန်ကြည်ညိုပါတယ်တကယ်လည်းဟုတ်နေတာနော်ဆိုတော့ပြရခက်တယ်အဲ့ဒီမှာဂျပန်နိုင်ငံမှာပြည်ရင်တယောက်ပေါ်လာတယ်။အဲ့ဒါအီမိုတိုတဲ့ပရိရေရှင်စွမ်းတော်တက်တည်ပြသွားတာ။ဘာလို့စွမ်းတာလဲ။ပရိရေရှင်စွမ်းတော်ပရိရေတကယ်စွမ်းတော်တက်တည်ပြနေတဲ့ပုဂ္ဂိုလ်တဲ့။ဘုရားပရိရေတကယ်စွမ်းတော်နော်။ဒါကုသအကုသတသဘောကိုသွားတွေ့တာ။လူလုံးပေါ်တဲ့သူ့လူကပါလဲဆိုတော့ရေကိုအေးအောင်ခဲလိုက်တော့။လူရည်ဒီဆိုရေခဲဖြစ်မသွားဘူးလား။နတ်တညာအကုအနုလက္ခဏာ25ကြီးလျှော့လိုက်တူပါပုံဆောင်ငယ်သေးတွေခက်ဆဲခေါ်တာပေါ့အပူလေးတွေဖြစ်သွားတာ
อะตะโบเยลิละละปุกกูจังๆประมาณลงนี่ล่ะตัวเนาะนี่ๆอย่าล่ะไม่เท่แม้แพ้เนี่ยตั้วฤดาเนี่ยอาคันเนี่ยมาเตียเอาแท้หลูไม่ชื่อโหเยดิบลิงโหพังกันตะกั่วคว้าไล่ดิเนี่ยเอียดิบลิงเยดูๆเนาะพังกันเป็นตะกั่วแหละตะกั่วตะกั่วก็เอียอยู่ပြီးတော့อ่ะอาคันเนี่ยเอียกันแล้วตั้วแท้အဲ့ဒါမှတခါပြန်လိုက်တစ်ခွက်ယူထည့်တယ်အချိန်လေးချားသွားတယ်။နောက်ထုံးတဲ့နဲ့ခက်ဆဲလုပ်ပြီးရတာတပ်ပုံရဲ့လည်းတစ်ခွက်ကခက်ဆဲမတူဘူးတဲ့။အဲ့ရင်ရတူလို့ဖြစ်တယ်မတူလို့စဉ်းစားတော့လား။ဘာမှလည်းရောတာမဟုတ်။အခြားရောလား။ရော။နားမှာလူရှိလား။အဲ့ကြောင့်မရှိတော့။နောက်ဆုံးစဉ်းစားပြီးတာတစ်ခုပဲရှိတော့တယ်တဲ့။ပထမတစ်ခွက်တဲတုန်းကတွေးတဲ့အတွေ့အကြုံတစ်မျိုးသူပြာကြီးအဲ့ဒါကပြည်တဲ့တမျိုးအတွေးမတူဘူးတဲ့အဲ့တော့အတွေးစိတ်လဲနေတာဘုန်းကြီးပြိမာကြီးနဲ့ရေခွက်တွေမှာကိုတက်ရောက်မှုရှိနေတယ်ဓာတ်ပြုံနေတယ်လို့မှတ်ထားနော်ဘုန်းကမေတ္တာအများကြီးများသလောက်ဘုန်းကတက်တည်ပြောင်းသွားတာဘာသာမနာပိုင်းတက်တည်ပြောင်းသွားပြန်တကယ်ပြောင်းလဲတာရှိတယ်လို့မှတ်ချက်မယုံလုံးလို့တဲ့သူ19နှစ်ပြန်ဆန်းတယ်တဲ့ဘယ်လောက်ဆန်းတာလဲသူကြီးသူတရားတယ်ဓာတ်ပုံနဲ့ထောက်ခံတာဗျာမေတ္တာတန်လွတ်တဲ့အခါမှာဖြစ်တဲ့ဒီဘက်ကတဲ့အလဲဘူချက်နဲ့စัจ java လာလို့ပဲကိုစုစည်းနေတယ်စိတ္တကြာစုစည်းနေအံ့ဩစရာဖြစ်တယ်အားစိတ်မေတ္တာပို့လို့ရှိရင်အယောင်အောင်တောက်တယ်တဲ့တောင်ဖျားရှင်ဟောတဲ့မေတ္တာတန်လိုက်ရတဲ့ဆန္ဒရာမဟုတ်ဖဲနဲ့ဝါပြီးကြီးနေတယ်ဒါသာလိုက်မိတဲ့ဆန္ဒရာပို့သွားတယ်နဲ့နီးတဲ့ဆန္ဒကြီးကတဝက်ပုတ်တယ်တဲ့အဲ့ဒါကိုဘုန်းတို့ဒီမတိန်မှာဘုရားဟန်တပိတယောက်ပေါ့သူကအဲ့ဒါကိုစမ်းကျင်တော့ဟာတနည်းပါလဲစမ်းပြဘူးလေဘုရားကမှသူကစတဲ့ကံမရှိတော့ပလင်းလေးနှလုံးတစ်လုံးကိုတော့ဆန္ဒကြီးပေါ့နော်တစ်လုံးသူထားပြီးတစ်လုံးကိုတော့မေတ္တာပို့တာအဲ့ဒါဆရာကြီးလည်းကိုဘုန်းကစကိုပေါ့နော်ဆရာမမေတ္တာဆိုင်ပို့ပို့နေတာဒီနေ့ပြန်တော့ဘုန်းကြီးယူလာတယ်တခါတခုကမနက်ကြီးကရှောက်လို့တည်ရတာနော်ခန္ဓာကိုယ်သိအောင်ညွှန်လိုက်ချက်ချင်းပဲမူရင်းစင်ထဲမှာပြိခိယအစုံနဲ့စဉ်းစားရှောက်နေတယ်။ကြီးအောင်ညွှန်လိုက်ချက်ချင်းပဲစက်ကြောလာလဝန်းနဲ့အုပ်နေတယ်စက်ကြောလာဘူးလဝန်းနဲ့အုပ်နေတယ်။ဒီတိုင်းထိုင်နေတာဆွဲရအများလုံးလို့တဲ့စက်ကြောလာတဲ့တန်းတောင်းမှရှိတဲ့ပြမနဲ့တရားစက်ကွင်းနဲ့ဝင်နေလို့ဤစဉ်လာပူဆောင်နေကြတာဖယားချမ်းသာဆုံးလို့မှတ်ကြတော့ပေါ့လားသိလည်းမယ်နော်။ဒါမှမဟုတ်စက်ကြံပြီးအစ်စ်လို့ပြောတာပေါ့အမေမင်းနဲ့အားလို့ထိတ်ကန်နေတာအဘဗလာတပည့်ကုလိုရာကိုပြင်ညာပေါ့တလုံးအေးတာကောင်းလားပူတာကောင်းလားပူအောင်တွင်းနေဆိုတာမေတ္တာမရှိလို့ပူတာလေသူကြည်ကြံလာမှာမို့သဘောလားညလည်းမနော်ဒီကိစ္စမျက်နှာလိုက်ပါမလားမလိုက်ပါဘူးဗျာအတက်တင်တူဆိုရင်မိင္ကနိုင်ငံမှာဒီပကတိချင်းဆိုရှိတယ်ဟိန္ဒရာဆရာကြီးကမေးဦးတယ်ဘုန်းဘုရားတဲ့ဘာလို့အဲ့တတိယဘာသာရာတဲ့ဒိဋ္ဌိတို့ခေါ်တဲ့ပုဂ္ဂိုလ်ကသိမ်းမောင်းကိုသံမောင်းတောင်းချီပြီးတော့ရှိတာတဲ့ဒေါ်လာတသန်းမျိုးသံမောင်းတောင်းချီရှိတာအမှန်ချမ်းသာတာဘာကြောင့်ချမ်းသာလဲဖေရတဲ့ဗုဒ္ဓဘာသာလည်းဟုတ်ဘူးတဲ့သူကပြောတယ်တခါကြီးကထင်တာဖေရတရားကဘာသာတရားမှမဟုတ်တာဘာသာအမိနဲ့မဆိုင်ဘူးတစ္ဆာတရားဘယ်လိုခေါ်လဲနမေခဏဖယ်လိုက်ဘုရားဘာသာမူလခရိယံဖယ်လိုက်လူဟာလူပဲပေါ့ဘာရဘယ်နှပါရှိတာလို့မျက်စိဒါပဲမလားနာမည်အပေါ်ရန်တမတ်တာလေကဲမျက်စိအမြင်နဲ့မနှောတိပေါ်မလာဘူးလားဆက်တွေ့တဲ့အခါမေတ္တာပေါင်းလို့တစ်ဖက်သားချမ်းသာတာပျော်တဲ့ပုဂ္ဂိုလ်ချမ်းသာမှာပေါ့ဘာသာမီးနဲ့မဆိုင်ဘူးနော်အဲခုနပုဂ္ဂိုလ်ကအဲရမ်းတယ်ပါလားလူလို့ရှိရင်တဲ့အခွန်ကြီးလျှော့ပေးတယ်။လူနိုင်ငံမှာအခွန်ကြီးတဲ့တရားမှရန်သူ40ယူတယ်။အဲ့တော့လူလို့ရှိရင်အဲ့ဒီတဲ့စင်းကြီးအခွန်ကြီးလျှော့ပေးတယ်။အများကြီးကတော့အခွန်လျှော့ခြင်းလို့ရှောင်ခြင်းလို့လူတော့တာ။ဒါလူတော့လူငန်ဌာနတွေကတိုင်းပြည်ကြီးဆင်းရဲတဲ့တိုင်းပြည်ကြီးကသတင်းပြန်ပို့လဲပို့ကြည့်ပြီးဝမ်းသာတာအဲ့မှန်စားတော့တာ။မပြောနေရတာအဝတ်မရှိတော့အဝတ်ရှိတယ်ဘုရား။အဝတ်မရှိတာရှိ။ရေမရတာရေရကူဆို။အိုးကြည့်ပြီးတော့ तू ပြောတာ။ရန်တယ်ပါတာပေါ့နော်ပျော်လေသူတော်ထတ်သူလေးကြည်ပြီးပျော်လေဒီပြီးနဲ့ကြည်တဲ့ဖုံးနဲ့ကြည်ပေါ့နော်ဤလေးပျော်လေနဲ့ဝမ်းသာရင်လွင်လွင်နဲ့လှိုင်းနေများမလားဘူးလားလူတယောက်မှလည်းတီလမ်းဖြစ်အစထောင်ကနေရှိတာဟုတ်တိုင်းပြီးနဲ့ကြည်သူကအများကြီးရတာပေါ့
ပီတိရတာနော်တွင်းလွင်နဲ့ဆွဲရမြတော့လုပ်ငန်းတွေကတော့တက်တက်လိုက်လာတာသူကအကြက်ခတ်တယ်ဩဒီလိုလုပ်လို့ဒါရတာတိပါတော့တကယ်ကြီးကိုသူကလူကပြောတာသူကတကယ်ခံစားတယ်ကိုအကြက်ခတ်တယ်တယ်လဲမလားလူရင်းနဲ့ပြောတော့တာလုပ်ငန်းတွေကြီးကြီးကဘာမှအချမ်းသာဆုံးဖြစ်တာခုနောက်ပိုင်းကျတော့ဒီအင်ယူရလူတွေပတ်စံသုံးပုံပုံတော့သူပတ်စံတွေများတယ်နော်လုံးတော့မလုံးတော့ကိုရှယ်ယာလေးနဲ့အေးအေးထိုင်နေတော့တာချမ်းသာနေတာရမ်းတယ်ပါတော့ဘူးတိလို့မို့ရမ်းတယ်လေရမ်းချမ်းသာတာပဲလေတော့ပေါ့လားကိုဘက်ကကူကြည့်တာဟုတ်အဲ့ဒါခန့်ညံ့ညံ့လူသားတွေကမှတ်ထားမှာအတွေးထဲမှာသူငါထင်ကိုဘက်ကကူကြည့်ရဲ့ကို့အမြင်နဲ့ကိုရဲ့သူ့အမြင်ပေါ်မယူဘူးကို့ကြိုက်ကိုပဲကြည့်တာနောက်ကိုပဲထင်ပေါ်ခြင်းနဲ့ကိုပဲနေရလို့ခြင်းနဲ့ကိုပဲရှိရသည်ခြင်းနဲ့ကိုရမှပြောတယ်ကိုတဲ့တိုင်စိတ်ဝင်စားအဲ့ဒါခန့်ညံ့လူသားတွေမျိုးစစ်ခေါ်တယ်ဟုတ်ပေါ့လားအဲထက်တန်းကြတဲ့ဘုရားလုံးတော်ကြီးတော့အမျက်ဆုံးလူသားခေါ်တယ်အရှင်မြတ်ကြီးတို့ကြတော့အဲဥဒ္ဒါကိုရမှပြောတာဟုတ်လားဘုရားကပြည်သမားကတစ်ဖက်သားပြည်သူတော်ပေးပြီးပြောတာတယ်လေမယ်နော်အဲအယူသမားတွေကမှတ်တာအပူသမားတွေလို့မှတ်ယူပါရပါလေအပူသမားတွေပါဘုရားများလုံးအားကြီးတော့မပြည့်စုံတဲ့ညီပူတွေပဲလေအဘောလဲအေးသမအပေးသမားတွေကအေးသမားပေးပြောတာတွေးတိုင်းပြောနေရတာကျတော့ချမ်းသာတာပဲပေါ့ကိုယ့်ကိုပြန်ကြည့်တော့အယူသမားလားအပေးသမားလားစဉ်းစားပေါ့အေးရန်တော့ဖွင့်ရင်ကောင်းပါလေတရားမဆွေထားတာတရားပြည့်ဒေါသဖြစ်စုံစုံတရားပကံတရားအတိကျရှိရမရှိဒေါသဖြစ်ကိုယ်စီကကိုယ်ပုံစံအတိကျရင်ထားတော့နည်းနည်းသိရင်တော့ဒေါသဖြစ်တယ်ဆိုတဲ့ဘယ်သူရှုံးတော့အေးစိတ်ဥစ္စာတွေဆိုတာစိတ်ချမ်းသာကိုထားတာလေဟုတ်လားအဲ့ဒါပူနေရရင်ကောင်းသေးလားမှန်ပါဘူးခင်ဗျာအဲ့ဒါစီကံရှိတော့ရှိရတယ်အရှင်သာရတယ်ဘုရားထားမှာလဲရှင်သာရပါဗျာတယ်လေမလားဒီကံဒေါသဖြစ်နေဘူးရှုံးလို့မှန်ပါဘူးအဘုန်းတို့ကြားမှာလည်းမင်းတော့ဖုံးမယ်တော့ကြီးကအရင်စီကံကြည့်တာကြီးလွန်အားကြီးပြီးတော့အတင်းသောမခံတော့ကြားတော့မယ်လို့ရဲ့နှလုံးရောက်လာဖြစ်တော့တာပဲပူတာဟုတ်ရဟန်းဖြစ်တော့သဘောပေါက်သွားတော့ဘုရားနဲ့စီကံတည်းကထုံနာကြတော့အကြောင်းမှနေတော့တူမှလေးဒီဘုရားနားလေးတော့အကြောင်းပြုတယ်မကြောက်ဘူးလေတော့ပေါ့လားတော့ဘုရားသဘောပေါက်သွားတော့အဲ့တဲ့ရင်ထဲမှာဖြစ်နေကြတိတော့အဲ့တော့သဘောပေါက်တော့အဲ့ဒါကိုကြော်လာပလိုက်တယ်တွတ်သူနေတာပဲလေခုနကဘုရားဒါလေးကတွတ်သူကဒီမှာနေတာလေးကစကားပြောလားခုနရွှေပြပါပြောလားနေရတာအဆင်မပြေဘူးရွှေပါပြောလားဒီကဖြစ်တာလေအဲ့တော့တွတ်သူနေတဲ့ဥစ္စာဒီတိုင်းထားလိုက်လည်းမကောင်းဘူးလားအဲ့ကမလို့နေထားလိုက်ပေါ့ဟုတ်လားအဲသဘောပေါက်တော့အေးအောင်နေတော့လားတော့တန်ရှင်းလို့တန်လည်းလွယ်ပါလေလှအောင်ပေါအောင်ပြင်ဆင်နေဆိုတာကလူများများလာတဲ့အခါကြည်ကောင်းအောင်ပေါ့စိတ်လည်းရှင်းအောင်ပေါ့နော်အဲ့တော့လူတန်းနေပြီဆိုရင်ကဲတန်းလို့မြင်လာကြရေးဆိုရင်ရှင်းလိုက်ရင်တဏှာကြီးပဲပေါ့ပြီးမသွားဘူးလားပြီးပြန်ရှုပ်ရှုပ်လိုက်ထားလိုက်တော့ပေါ့အကြောင်းရှိရှင်းတဲ့နှစ်နာရီပြီးရောပေါ့အဲ့လိုဆိုမအေးချမ်းဘူးလားအဲ့အောင်ဒီပေါ်အမြဲတမ်းရှင်းအောင်ဆိုရင်တော့ရင်ကျက်လို့တည်လိုက်မှာတော့ပေါ့ရယ်လားနဲ့လေပြီလားအရာလိုမနေ့စောစောမိသားစုကြီးကစွန့်ချရတယ်ငားနေတော့ထားပေါ့နော်ပြည့်ပြည့်တော်တော်စီပိုင်ရင်စွန့်နေကပ်ပေါ့အာဒနာခံနဲ့ဒီနဲ့ပြစ်ပထမတစ်ပတ်ကြပူဇော်ပြီးအမြတ်ဝင်မကောင်းလားအစင်နာတို့ကိုလောက်မှာအဲ့ဒီဘက်ကအစင်နာတွေပျောက်ကုန်ပြီညလေဒီလိုပဲပထမပူဇော်ပထမကြပူဇော်တော်တော်စီပိုင်ကပ်ရတာလေမလို့အောင်လားကတော့ပြောင်းပြန်ဖြစ်ကုန်ညပဲလည်းဖုံးနေတဲ့အချိန်ကိုတွေ့ရလျှောက်ပြောအင်းအေးနေပြမနေ့ကမထားနိုင်ဆိုတော့ကုသလာသေးလားမှန်ပါဗျာဆိုစီပါကြက်တက်ကြက်တက်လာပြောတာဆွဲရမှာမရှိတော့လားမားနေတယ်ပြင်လိုက်ကြတော့တော့ပေါ့နော်ညနေပြီနော်ခုနကပြန်သွားရအောင်သုံးသက်ချက်ပြန်သွားရအောင်နော်အဲပထမနေ့ပြန်လာတော့ဟာဆွဲအားကရန်နှုံးကုသလာပါတယ်လို့မှတ်ထားနော်ဆရာမရှိတော့ဟာတဲ့ရုပ်ရှင်လေးကြီးခိန်းနေဆိုပြီးပါလဲစိတ်ကောက်စူးစူးဆိုတော့အကုသို့တိုးမလာဘူးလားဆရာပါဘုရားအဲတရားမှာ30ဝန်သွားပြီဆရာဘယ်တော့ကြံနေရှိဘူးနော်ပြောလို့ရမရှိဘူးကံရဆန်းကျင်ဘူးဗလမကမ်းမှာအိမ်ကားနေတာကိုရီးယားကြီးရှိတယ်အဲပြန်ပြီးမှလမ်းနှုတ်ဆက်တဲ့အဖွားပြန်တော့မယ်ဆိုဒေါ်လာ900ပေးတယ်ဘာလို့ပေးလဲဒါချစ်လို့ပါလို့ပြောသွားတယ်အဲရွေးတောင်းကြည့်နေရင်ပူချန်နေသေးတယ်မယုံနေအောင်ပြောင်းလဲတာပါလို့မှတ်ကြနော်ဒီတက်ပြောင်းမှာတော့အကုန်ပြောင်းပြီပေါ့နားလည်မလားသုံးကြည့်ရနော်ကဲဆက်ပြီးတော့မဲလဲအောင်မဲကဲတိုင်းမနေသေးဘူးပြည့်စုံတာဘုရားဖြစ်မှာတဲ့အဲမဲတောင်ဖေကဝုစီတာပြီးပွဲပြေးခဲ့ရတယ်
เอตังมังก็ได้ชมนะนั่นเลยพี่เนาะน่ะพญาไม่ชื่อมาตังมังเลยสรุปพญาศีลตัดต่อทาไปแค่ศีลพญาเนี่ยก็ขันธ์อีกอย่างชวยลงนี้ผิดไปอ่ะพุทธพญาศีลเต็มทันไปแค่อ่ะไปแค่เนาะบ้างเลยสรุปตัดตังกว่าเลยศีลพญาเนี่ยอันนี้2,000 2,000ศีลเนี่ยมันบ่ล่ะเนี่ยพุทธพญา280มะล่ะแล้วเจนะตัดต่อเนี่ยตนาดูเนี่ยตะกะบาลูกคู่เว้ยเนี่ยตัดต่อนี่ဒိဋ္ဌံကြီးပွားပါစေ။အမိတမင်္ဂလာကြီးပြောပါဘို့တဲ့။ဒီမိုက်လိုက်တာဆုံးပါလေ။ဒါပုံလို့ပြောရင်မှတ်ထားနော်။မိဘအသင်တင်းလို့ပြောတာပုံမကောင်းဘူးလား။အဲ့ပေါ့ပြုစုကုသိုလ်ရတာဘို့။ဘာလို့လဲဆိုတော့အတမထုတ်ကြနဲ့ပုံစံမထုတ်ရဘူး။တယ်လေမလား။ထားလိုက်တော့တယ်လေတော့ကြံလောက်ကြံစီကုသိုလ်ရတာဘို့။ကံတင်းတယ်လို့ပြောတာနော်။ဘာပေါ့လား။တယ်လေပြီနော်။အဲ့ကတော့တဲ့အခါမှာမနှောရတော့ဒီကဘို့။ဒီကတော့ကြအောင်နော်။ไล่สู่จำเอาเนาะอีรูมีเมตตาบอดีเมตตาบอดีอีรูเปี่ยวเยอีรูเปี่ยวเยมานะบอดีมานะบอดีสุไลบ่าวอีรูมีเมตตาบอดีอีรูเปี่ยวเยมานะบอดีเอพระศีลอยู่ประกายอรูจีบามโนมาพระเยอีรูอยู่ทุกพ้อมาအစင်းကြီးကြည်ပြီးကျင်ရပါလိမ့်မယ်တကယ်တော့ရှင်သာမန်ဘုရားကြီးဟာလွန်ခဲ့တဲ့ဒီမင်္ဂလာဘုရားရှင်ခြေတော်ရဲ့မှာအလျားမောင်ဘုရားဒီပန်းဆင်းတဲ့အချိန်တည်းကအခုနေ့တဲ့တင့်ဟောငါဘုရားတရားပြီးလိုက်ရင်ခန္ဓာတပုတ်မဆုံးခင်မှာဘေးယဟန္တာလို့ဝါဇာသိမ့်သွားလိမ့်မယ်အဖေရစုပိုင်းမင်းဆွေးတော့လာမယ်လေးတင်ချေနဲ့ခါတသိထက်ဗဒ္ဒကမပေါ်လို့လေးစုမြခေါ်မှာအမိနဲ့ညီတော်ဖရားဖြစ်လိမ့်မယ်တိတ်တလန်ရွေးပါလို့ပြတိပေးတဲ့ခါမှာကို့အတွက်ကပြီးပြီးသားဖြစ်ပါရဲ့တန်းနဲ့တဲ့တတ်တော်ရင်တနာလုံးလို့မေတ္တာကြည်လုံးလို့ဖရားစုရွေးကြတာပါလို့မှတ်ကြပါလေးတင်ချေနဲ့ဘယ်တော့လဲတဲ့တဲ့ချင်းဘယ်လောက်ရှိသလဲလို့လေးလာကြည့်တော့မိဘဆွေဖခင်အမိရှိခဲ့တယ်။တဲ့နာမှာသုံးညအလုံးပေါင်း140တဲ့တဲ့နာမှာသုံးညအလုံးပေါင်း140ပါဗျာ။နှစ်လမ်းပြီးတော့ပုံကပန်းတဲ့ကပိုင်းတစ်ခုစကြောလမ်းနဲ့ပေါ်လာလိုက်ကျားမှပြတ်သွားတယ်အဲ့လိုအချိန်ပေါင်းဟာတဲ့နာမှာသုံးညအလုံးပေါင်း140ပါဗျာ။အဲ့လိုလေးစုအပြင်အစွန်းနဲ့တသိန်းကျားမှဒီကဘာပေါ်မှာအိတ်ကလာအကျေကြီးကိုအလောင်းတော်ကြီးကမနက်ခံလာအောင်မြည်ပြီးတော့တရားအပြည့်နဲ့တဲ့အာရီဖြစ်ခဲ့တာနော်မေတ္တာကြည်မနေဘူးလားနောက်ဆုံးခြင်းငါးပါးဆွံ့ရပါတယ်တဲ့လိုက်ဆိုကြည့်ဥစ္စာပြီးွားဥစ္စာပြီးွားအတ္တမီအတ္တမီတဏိမယအတ္တမီအင်္ဂါကြီးငယ်အင်္ဂါကြီးငယ်အတ္တအတ္တမျိုးလဲနာမအလုံးစုံနေပြီးတော့တမန်သားအခက်ခဲကကိုသားသမီးတွေခက်ခဲသလိုတဲ့အယံဘူးတော့ခက်ခဲနေတဲ့အခါကျရင်ကို့ရှိတာအကုန်ထုတ်ပြီးဖြည့်ရှင်းမပေးဘူးလားအဲ့လိုပဲတဲ့တမန်သားပြဿနာကအသက်နဲ့ရင်းမှအေးမယ်ဆိုအသက်ရင်းပြီးတော့ပြောတဲ့ပီတိယူသွားတာတော့ပေါ့လားအဲ့လိုနည်းနဲ့တဲ့ဖြည့်ခဲ့တာတစ်ပင်နဲ့မျိုးစေ့လို့ပွားဆက်ဆက်အင်းအားပြည့်တော့နောက်ဆုံးပြီးလက္ခဏာတော့32ပါးပြည့်စုံတော့မှဉာဏ်လင်းပွင့်လို့ဗုဒ္ဓဖြစ်တယ်လို့မှတ်ကြเนาะအဲဘုရားရှင်မိန်တော်မူတာကြီးလိုက်တော့မိမိအတက်ကိုပေးပတ္တပြတနာတွေအေးပါတော့ဝန္တာတဲ့ထပ်သူဝန္တာတဲ့ပီတိကိုယူလေးရဲ့စုပန္နလွယ်စုံလဲပဲတာသမီပြေပြောတဲ့အခါခက်တယ်လို့သိရပါတယ်
အလုံးစုံတဲ့အရာဇတ်တော်ကြားဦးတယ်မလားဟုတ်ပြီဒီဇတ်တော်ကြီးကနောက်ဆုံးပဲတာရီပြည့်တဲ့ဘဝတဲ့တော့ဖြစ်ကြမလို့တော့ဦးတယ်နော်တို့ဒီတာဘဝဆောက်တော့လားဖေခန်းလည်းပြီးတော့တမိတဲ့တာလူတဲ့အခန်းတို့သိရပါတယ်ဖြစ်ပေါ်ကစီမျိုးတော်လူမျိုးတော်မျိုးလူတွေကဆန္ဒပြတဲ့ဖြစ်အလောင်းတော်တို့တာမိမိသားစုအနေခံရပါတယ်တဲ့တော့လည်းရောက်တဲ့တနေ့ มันได้ไปนี่มันไม่ได้ไปพี่ๆอ่ะติดติชาถั่วไปเนี่ยตาผ่าตลอดจําเนี่ยไปอาบาตรงเนี่ยตาเราว่าษาดีตะมีอ่ะกนาเซ็งเนี่ยอายุ 40 นะเมยะชูสะกาเนี่ยนะเมยะไปแล้วนะสุขะครับติยะตนาก็อจุ้ยเนี่ยเต็งทาเนี่ยสัจฉองเนี่ยอายุเวอนี้เนี่ยปูนี้มานี่อมิตตาปูရှိပါတယ်นะเมยะอมิตตาปูเนี่ยไหลมาပါတယ်ตลอดตะนี้เอกันซีเนี่ยเฉยมายวาเรยะตะกะมาเนี่ยไว้หลောင်ญาเปียงญาล่ะงูบี้เปียนล่ะเนี่ยยောက်တော့อเปญมะถွေเยรอกู ใครญาติโยมนี้มาป้องหนอแม้จุไม่ใช่เปลี่ยนหนอแม้เนี่ยปูษาบาเนี่ยนะซ้อนเนาะเนี่ยอล้องหนอนี้เนี่ยตะมีเนี่ยตาจุลุบผู้ลูกค้าไข้หนอหยอดลาดาบาเนี่ยตุ๊กมาเยจีนี่บาเนี่ยกลิ้งจองปี้บาโตต้องหนออะบาอล้องหนอยาจี้พี่แล้วอ๋อดีกันนี่พระญาติปี้พี่แล้วตีไล่บาเนี่ยอาปี้พี่แล้วเนาะอตรัยตาซุอย่าสุบพี่แล้วเปลี่ยนได้ยินเส้นตาจี้ อาบิมะกาวนะเฮ้ยบ่กุฏานามายานุเมตวยได้ยาสุ่ละยกลัดแท้มาตะเป็ดตายะปิติโกกูไรคันซ้าละยปุโสยานุเมเก็บอยู่บ่สวายาเปียอยู่บ่เนาะถ้าสุดต้องเปียบาบีเด้อมาจ้ะเนาะหลุแม้หลุเปียวสุนนี่โดมแม้ตะมีละตาจ้าบาบีเด้จောက်ตาบ่อยู่บ่ได้แลแม้สุดจောက်ตอปุญญะละ คนเนี่ยบ่งแลบ่ลงมะแลเนี่ยมองหน้าเนี่ยนอกซ้อเนาะเนี่ยสอดนี่ยะเยกันนี้เนี่ยกูนอกเปลี่ยนชีอ่ะนี่เนี่ยซินเนี่ยจําไม่กลิ้งก้าวบ่อุปุญญะเนี่ยอะลองหนออีอ่ะชีอ่ะนี่มีเนาะตีตาบ่เยกันมะลำมะกันยะพี่แล้วอ่ะพอพี่แล้วอาลงอะตั่วอมิชีรอมุกะได้ซะล่ะเนี่ยตาโรซานนี่แค่แม้รอยะ อาเรมีโอผิดบากวยอาเรมีปิโตตัดปิโตญาณโนยะยินผิดพอพี่ก็เวบาตัตตวะอาลุอเปนละนิพพานยะอ๋อแลเปียแก่มาบาติตาเราเลวละนิพพานยะปุบันเมลุกะริปีเดะตาเราซาลีงูบีตัดลายะบาติโลเนเปเวญาเวจีมูโอเดญาเวจีมูนะกูถิ ကတော့ဘီငူနေတယ်တဲ့။ညီမလေးရောလို့မျိုးတော့တတ်တော်ရာကြောက်တတ်ပါတယ်ခမဲတော်လို့ဖြေတယ်တဲ့။အဲမှာမထည့်ချင်တာ။ခွာပြန်နေတိမိလေးကနာစေခမဲတော်ရဲ့ပါရမီကိုဖြေပါကွယ်ပါရမီပြည့်လို့တာပြည့်တဲ့ညံတော်ရရင်ဖြစ်ဘုန်းကြီးတို့ဝင်ပါတတ်တော်အားလုံးအပယ်လို့နိဗ္ဗာန်ရအောင်လမ်းပြခဲ့ရမှာပါ။ ตมิเลเลนิบายาปุพพะเมตุกิริไปไล่ตอตมิเลเลงูบีตัดลายะมาเดโลดะเปเวชีโมวะนุกุฏิกะระบีงูนี่ยะเดลောင်းหนอยีเลตะเกเรอปุตุสิเมติมะคันซานไหนมาวุกะเรเหนี่ยวจ้อโหมิจะชาบาดิเดบีมาชินเมมายุไหนเนเจรีเผ่ปงนาเลอัตบีเนตะไตมิอัตบาบี อันนี้ตะมิเนี่ยตาก็ไม่ฉิดหลุไม่หุบปากูเนี่ยนั้นเตบูแล้วอัตตะหลุฉิดตาบ้าตะตาตัตวะอาลุงโกแกเนนั้นฉิดดอตะบิยุตัญญานอยีโกเนี่ยยะหลุหลุแกเนยะเมนดูโลโลเนี่ยอาภิเนอันนี้เนี่ยปิสุนาဖြစ်ပါတယ်เนี่ยมิตรจีมินิวล่ะโอเค ပုံနာဤဝန္တာပြီးပြောသွားတာကိုကိုနဲ့သူစိတ်အပြည့်ဝခံစားပြီးပါတကယ်ပြောတဲ့ပီတိဟာကုသိုလ်ပေါ့အဲ့အရှင်ဟုံနဲ့ဆွေရဖြစ်တော်မှမျိုးစစ်ပေါင်းပြီးတဲ့ဤကောင်းွယ်အရှင်ဟုံဒီအနာဂတ်အတွက်
အဲ့ဒီညာတော်ကြီးရဲ့အားကြီးတော့အထပ်ပါဖြစ်ပါစေလို့ဆုပန်တော်တာနော်ဒီတိုင်းခြားတဲ့အခါမှာအာဩဇာကောင်းတော့အောင်မြည်ကြီးအစုံးနဲ့ကြီးပါငယ်တို့လုပ်တော်တာပဲအလူအောင်သားပါပြီလို့မှတ်ကြနော်သူအောင်နဲ့ပီတိဖြစ်တော့အလောင်းတော်ကြီးကြီးကျောင်းတွေကရှိကျောက်ဖြာမှာဆင်းလူတော်ပမာလိုပဲတဲ့ကျန်ခဲ့ပါတယ်ပုံနာဦးကြီးအတက်လက်ရှိတဲ့ဝင်းကြီးဆိုတော့ ထပ်ပြီးမှလဲဆိုတော့ຫນွေຢູ່ປະຊັ້ນນິກັດຂີ້ဖြတ်တဲ့ເນາະເພຍຍາແລະຕະເພຊີປູຊີຕະຊາໃຈຊິຫາທາຕີໄກຊູໄຍຂໍຕາເດະບັນລະມະກະນິມິນທະຍາຈາတော့ປົ່ງໃດກະລົກໃດເລັກຈາກວ່າລະອ້າຍອອກດໍຕະລີມຍາດໍຫູແລະມີວ່າລະດີມາມາມາທະຍາກະລີດີຫນွေລີດີຜິດອະລ້ອງມາຫີທັນປ່ຽນປີ້ລະຈາເດະ ကျောက်ပြတ်တဲ့ဒီမှာဒူထောက်ထိုင်ပေါင်တစ်ဖက်စီကိုကင်လို့ကင်လို့ပြီးတော့ငူကြတာမထဲကိုအကြောင်းတောင်းပန်ကြတော့လားပုံတိုင်းထလာလာမြင်တော့ခမဲတော်ကြီးရဲ့တာတော်ထဲထဲပါညီမလေးငယ်သေးလူကလို့တောင်းပန်သေးတယ်မရပါဘူးပုံသားရောက်လာတော့ဆယ်စုချိန်မှချိန်တော်ပြီးခေါ်သွားအဲ့မှာတမင်းကြီးကတမင်းတကယ်လှည့်ပြီးတော့ ကိုယ်နဲ့တန်းနဲ့ကြားလိုက်ရတော့အလောင်းတော်ကြီးနှလုံးမအေးတော့ဘူးဗျာရှင်ကိုယ်တော်မြတ်ကြီးအမရှိပါနဲ့ချက်သားတို့ထိုးချိန်တို့ကငါဘုရားအလောင်းတော်ရဲ့နှလုံးကြီးအေးတယ်မထင်ကြနဲ့တဲ့အမတန်ပူရှာပါလေဘလောက်တော့ပူတယ်လဲမေးရင်ဖြစ်တန်းအေးကျိုးတဲ့ပပဲဝင်ထဲမှာပြစ်ထည့်ထိုးခံရတဲ့ဖိုးနာဝတန်တွေခဲလူပဲတဲ့ လုံးပူတဲ့အချိန်ကြောင့်ထွက်တဲ့ဝန်တက်ကမိကုန်းကိုဖြစ်တဲ့အပြင်မျက်လုံးကဒီတွန်းကန်ထွက်တဲ့မျက်ရည်ဒီအဖြူမကြပဲနဲ့တွေးကြလာတယ်အားကြီးကြလာတယ်မလောက်ပူတယ်လဲမှန်ကြည့်ပေါ့အဲ့လောက်ပူလောင်းနိုင်ရောအရှင်မကြီးဘလို့ကြော်လာခဲ့တယ်လဲဆိုတော့ပြင်ညာနဲ့ထင်းချုပ်တယ်ဆိုတာကိုဆရာသမားထံပြကြည့်တော့ဟိုရှိရှိရ ဖယားရှင်ရဲ့မေတ္တာကြီးမားဖို့နှလုံးသွင်းတာပါလို့မှတ်လိုက်ကြပါ။အော်ဖယားဇူရန်ဒီငါသားသမီးတွေဒီကောင်းစားရေးဆိုတဲ့ကျင်းမြောင်းသောမေတ္တာလေးနဲ့ဘဝရင်းနာမဟုတ်ပါ့။အမိသားကောင်းစားရေးဆိုတဲ့ကျင်းမြောင်းတဲ့မေတ္တာလေးနဲ့ကိုယ့်ဘဝရင်းနာမဟုတ်ပါဘူးတဲ့။နေရရွာဒီငါမျိုးငါတိုင်းပြီးငါကဘာလို့ အဲ့ဆက်ကြပါလို့ပိုင်းခြားထားရင်တော့ကျင်းမြောင်းသောမေတ္တာခေါ်ပါတယ်တဲ့။ရှင်မြတ်ကြီးတို့ဒီကအပိုင်းခြားမရှိတဲ့ပိုင်းခြားလူမျိုးဘာသာမခွဲကြပါဘူးတဲ့တတ်တော်အားလုံးပေါ့မှာ။ဟေဝန်သားလို့ချစ်တဲ့မေတ္တာနဲ့နှလုံးအေးကြပါစီရန်အသက်ဆံပါစီရန်အတွက်ကြီးမားသောမေတ္တာကြီးတွေနဲ့ဘဝရင်းရတာပါလားလို့မေတ္တာဖြန့်ချလိုက်တော့မှအလောင်းတော်ကြီးရဲ့ညံနဲ့မှာ ပုံနဲ့တားရမရှိတော့ပါဘူးအေးတပ်ပဲကြံပါတော့တယ်။တောင်းပြီးရောကြပါပူကြပါမေတ္တာသာကြီးမားလာတဲ့ဘုရားရှင်ကိုယ်တော်မြတ်ကြီးဟာ၄၀နဲ့၅ပါးမနေမနလမ်းပြပြီးတဲ့အပြင်ဟိုလိုအားလုံးတဲ့ခန္ဓာအေးကိုတောင်းတတ်တော်ဖြစ်မထားခဲ့ဘူးလားတတ်တော်များဒီဟာဘုရားကိုယ်စားလို့မှတ်ကြနော်တတ်တော်ကိုင်းရမှာပဲပူဇော်ကြမှာ ไล่สู่จ้ะบาชินนอญญะพะยาพะยาตะบี้รอรู้อาตะนาตะเพียงปูโซกะร้อกล้วยโกปีรอมูบาพะยาชินนอญญะพะยาพะยาตะบี้รอรู้อาตะนาตะเพียงปูโซกะร้อกล้วยโก ပေးတော်မူပါဗျာတမိတော်တို့ဒီအန္တရာအစမဆာ၍ယနေ့တန်အောင်ဘုန်းကြီးသူဣမကြကုန်သောဣမကြကုန်သောအမတန်ဗုဒ္ဓအမတန်ဗုဒ္ဓမြတ်စွာဘုရားရှင်မြတ်စွာဘုရားရှင်ဘုရောမြတ်ကြီးတို့ဤဘုရောမြတ်ကြီးတို့ဤအဘောနှံ ဣတိကဗုဒ္ဓအရှင်မြတ်ကြီးတို့ဤအဘောနှံ အဘောနှံ အကတဝကမဟာတဝကမဟာတဝက
ယဟန္တာအရှင်မြတ်ကြီးတို့ဤအဘော၌အဘော၌ဂရိတာဝကယဟန္တာအရှင်မြတ်ကြီးတို့ဤအဘော၌အဘော၌အယကံဝစီကံမနောကံသုံးပါးသောကံတို့ဖြင့်ပြမန်းမိသည်ခိခဲ့ပါတော့ကိုပြစ်တို့ကိုရောက်ပါစေခြင်းအကျိုးငန်းသုတိမြတ်နုသေဆုံးမိုး၍ဒီကိုပါဤယသဝဖေယသင်္ကန်းတော်ပါဒါရက်ခံမနောကမိမိနတ်ဘူးနဲ့ဖယားရှင်ရဲ့ချေဘူးတော်ထိတယ်လို့ပုံဖော်ယူနေအေးလောင်ကြတော့ကြပါဆက်ပြီးပူတော်ရအောင်ဒီရာတို့ဒီအန္တရာသမ္မာသ၍ယေနိတံအာဘုံကျေစုဣမယကုံသောမိခင်တို့ဤအဘော၌ထခင်တို့ဤအဘော၌ကာယကံဝစီကံမနောကံသုံးပါးသောကံတို့ဖြင့်ပြမန်းမိသည်ခိခဲ့ပါတော်ဘုပြတို့ကိုရောက်ပါစေခြင်းအကျိုးငါတို့တည်မြတ်တို့လက်ဆုံမိုး၍ခေခိုးပါ၏မြတ်စွာဘုရားသာဒီနေ့ဘုနဲ့ဘုရားရှင်ရဲ့ရှင်ဘုရောတိလိုပုံဖော်ပြီးတော့အရာကားတော့ပါဒီဝန်ဘာရှိသေးနော်ခုနပြောလို့ပြုလို့ကြပါကတော့ကြပါမရှိတော့လည်းတပုံပုံရင်းချိန်ကြာနေပူတော့ကြနော်ရေဆက်ပူတော့အောင်ပြီးရတဲ့ပတ်သက်ရင်တော့ပြီးပါအမှားထားရမှာလားထားရပါဘူးလောက်မှန်မှချစ်တယ်မလျှော့နဲ့နော်ပြန်တာကြည့်ကြတာကြည့်တဲ့ခါမှာအပူလုံးအာကြီးလို့တာလို့ပြပူရလို့ဒွေသားတွေညံ့လို့စိတ်တွေညံ့သွားလို့မှားကြတာပါလို့နားလည်ခွန့်လို့ကြရမှာနော်မှားပြောတိုင်းမှားပြောတိုင်းသူများအတွက်အကုသို့နဲ့ရင်းငယ်တကူလို့ဖြစ်ရတာလို့ပုဒနာဖို့ချစ်ကြရမယ်လို့မှတ်ကြနော်ဒါအမေမားလည်းအမေမန်တယ်လို့မှတ်ကြအဖေမားလည်းအဖေမန်တယ်အမေမားလည်းအဖေမားလည်းအမေမားလည်းမမန်ဒီကခွလုံးချိခိုင်းတာပါနားလည်မလားမှန်ပါဗျာဟုတ်နော်အဲ့ဒါဒီပြည်တော်တို့ဒီတန်တရာအသမဆ၍ယနေ့တိုင်အောင်ဘုန်းကြီးစုဣမယကုံသောနေမစီယံကျူကြောင့်ပြ၍ဆုံးမပေးတတ်သောတရားဓမ္မတို့ဤတရားဓမ္မတို့ဤအပေါ်နာအပေါ်နာဒီပြရာသာစာပြင်းတဲ့အတဝိပညာကြီးတတ္တိလိမ္မံကျွမ်းကျင်အောင်သင်ကြားပြီးတဲ့ဆရာသမားများတဲ့လောကီပြည်ဆရာသမားတွေဤလူများမနေဘူးလားများပါပါဘုရားဤလကောဤလကောသမာဓိကောသမာဓိကောဉာဏ်ကုံတို့ကိုဉာဏ်ကုံတို့ကိုဖြည့်ကျင့်လျက်ရှိကြကုန်သောလူပုဂ္ဂိုလ်ယဟန်ပုဂ္ဂိုလ်အရိယာပုဂ္ဂိုလ်တို့ဤအပေါ်၌ဘုန်းကြီးစုဤမကြကုန်သောအရာဓမ္မတို့ကိုဟောပြောပြတတ်ဆုံးမပေးတသောအရာဓမ္မတို့ဤအပေါ်၌
ธรรมเถลลุธรรมเถลลุยีตัมมุยีตัมมุตะติภิปิกัญชีภิปิกัญชีภิทับปันภูโรทับปันภูโรเยซูศีเยซูศีปุคคโตอิปุคคโตอิอปอนะกายะกังวะสีกังมโนกังโตมะโตกันยောက်ပါစေခြင်းအကျိုးငါဘုဒ္ဓေမြတ်တို့လက်ဆုံးမိုး၍ဣက္ခုပါဣက္ခုပါမြတ်စွာဘုရားဘွေတရားတရားတို့အားလည်းအောင်ဘုရားရှိခိုးငမ်းမောင်ရဲ့ဘုရားရှိခိုးပူဇော်ပေးမယ်နော်တူတူဆိုကြမယ်ငမ်းမအောင်မီပတိပတ်ဖြင့်
တိတေဩတံဩတံမြတ်စွာဘုရားကိုမြတ်စွာဘုရားကိုဓမ္မတရားတော်မြတ်ကိုတရားတော်မြတ်ကိုသံဃံသံဃံတော်မြတ်ကိုသံဃံတော်မြတ်ကိုဘုဇေမိဘုဇောပါဤဘုဇောပါဤအရှင်ဘုရားသာဓုကုသအားတော့အမြတ်ကိုလဲရအောင်နော်။မာဒီဆရာရဲ့အမြတ်မာဒီဆရာဘုရားအမြတ်ဝေးအောက်ပိုင်းဒီမှာဝတ္တုံတည်းရတော့အရှင်ဆရာဘုရားရဲ့အမြတ်ဝေးကပေါင်းထားတာပါ။ဤသို့ပြုရနိဗ္ဗာန်သူကြီးရေမြတ်ခြင်းမပြောနဲ့ချမ်းသာသူကြီးရေအဆောင်ညာနော်အောင်တန်းအကြံဆုံးညင်စဉ်ဘုလိုဆောင်ညာတော့နော်ဒီဘက်နဲ့ပတ်သက်လို့ရှိရင်လည်းပဲပြင်ရပါအမေမားလေမိမန်လေအဖေမားလေဘုရားကြီးကိုဆုံးမသာမမိပါနဲ့ဒီဘက်ကအဖြစ်အမဲလို့ပြောလေမဲလိုက်ပါမှန်မှန်တည်တယ်ချစ်တာမဖြစ်